မင်္ဂလာပါရှင်2022ခုနှစ်ဒီဇင်ဘာလ24ရက်နေ့မှ30ရက်နေ့အထိမြန်မာတက္ကသိုလ်1383ခုနှစ်နှစ်တော်လားပြည့်ကျော်6ရက်နေ့မှ12ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမိုးလေဝသခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်ော်ခြေနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်တဲ့မှာတိမ်ထူထပ်နိုင်ပြီးကြံမင်္ဂလာပင်လယ်ော်မှာတိမ်နှဲငယ်ဖြစ်တော်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းနယ်ဒေသကြီးအထက်ပိုင်း၊ရှမ်းပြည်နယ်မြောက်ပိုင်း၊အရှေ့ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ကြောင်ရွာနိုင်ပြီးစကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနယ်၊ပဲခူးပြည်နယ်တို့မှာတိမ်တဲ့နဲ့မှာတိမ်ထူထပ်နိုင်ပါတယ်။အမြင့်ဆုံးပူချိန်ချင်းနဲ့ခံမှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ85ဒီဂရီဖာရင်ဟိုက်မှာ95ဒီဂရီဖာရင်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာ84ဒီဂရီဖာရင်ဟိုက်မှာ84ဒီဂရီဖာရင်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ63ဒီဂရီဖာရင်ဟိုက်မှာ83ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်အနိုင်ဆုံးပူချိန်ချင်းနဲ့ခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ32ဒီဂရီဖာရင်ဟိုက်မှာ36ဒီဂရီဖာရင်ဟိုက်အတွင်းစကိုင်းနယ်ဒေသကြီးအထက်ပိုင်းမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာ49ဒီဂရီဖာရင်ဟိုက်မှာ59ဒီဂရီဖာရင်ဟိုက်အတွင်းနဲ့စကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ60ဒီဂရီဖာရင်ဟိုက်မှာ69ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်။နေရုဆိုတိုင်းစာအခြေအနေခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့မွန်ပြည်နယ်တို့မှာ60ရာခိုင်နှုန်းမှာ69ရာခိုင်နှုန်းအတွင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ80ရာခိုင်နှုန်းမှာ89ရာခိုင်နှုန်းအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့80ရာခိုင်နှုန်းမှာ89ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ငွေရင်ငွေပြန်နှုန်းအခြေအနေခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ26မီလီမီတာမှ36မီလီမီတာအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့15မီလီမီတာမှ25မီလီမီတာအတွင်းရှိနိုင်ပါတယ်။ရေစီလောင်းရဲ့အခြေအနေခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာဆူဆူအခြေအနေနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများမှာတော့6ဒွေအခြေအနေမှာရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။